Thank you.
ကျွန်တော်တို့ရဲ့အဖို့လည်းဖြစ်တယ်သူငယ်ခေါင်းဆောင်လည်းဖြစ်တယ်ယူသားမှုမှလည်းစံမှုလာထားတော့တဲ့ကိုမင်းကိုနိုင်လို့ပြောရင်လည်းမမှားပါဘူးဒါကြောင့်မို့ဒီငွေလေးဝယ်လေးအားလုံးကနေပြီးတော့တတိယအမှတ်တရဖြစ်အောင်လို့အခုဆိုရင်လည်းကိုမင်းကိုနိုင်ကအကျဉ်းဆောင်လေးပါတည်ရင်အကျဉ်းဆောင်ဖြစ်ပြီးသူတွေတက်ဖို့သူပြည့်စက်ပြီးတော့သူပြတ်တန်းနေပါလေဒါပေမဲ့အကြံပေးပါလေပြန်လေလွတ်မြောက်လ